ဒီနေ့ကတော့ first semester ရဲ့ last class ပေါ့နော်ဒီနေ့မတက်လေရရကွာဒါပေမဲ့ဆရာကလာခဲ့တဲ့မင်းတို့အိမ်မှာဆိုရင်စာမလုပ်ဘူးဆိုတော့အဲ့တော့ကျောင်းမှာဒီနေ့ assignment ရေးရမယ်ပေါ့နော်ဆိုတော့ assignment ရေးရကျောင်းသွားရဲ့ vlog လေးကိုအဲ့ဒါတူတူလိုက်ခဲ့ပါဦးအဲ့တော့ကိုယ်ကမနေ့ဆက်စားဖို့ပါဒီနေ့အစောကြီးပဲနိုးဖဂျီချင်းတော့ပြည့်နိုးတာဆိုတော့စားရရှိရစားမဲစားဖို့ရပြီဆိုတော့ပြင်ရီလေးချိုးရပြီပြင်ဆင်စရာရှိရလေးပြင်ဆင်ပြီးရပြီဆိုတော့2 နာရီလောက်မှတန်တော့ရမှာကွာဒါပေမဲ့စိုးသွားလိုက်လို့လည်းရပါတယ်စိုးသွားလိုက်တော့လေစားလို့လို့ရတယ်အဲ့တော့ဒီနေ့တော့နည်းနည်းလေးစော့လေးတော့မယ်ပေါ့နော်ဆိုတော့အကြောင်းကိုအဲ့ဒါနဲ့လိုက်ခဲ့ပါဦးပြောချင်ပါတယ် Metro Station မှာ train ဆောင်နေနဲ့ကြိတ်ထားတာပါမကြိုက်ခင်မှာပဲရထားရောက်လာပါတယ်ရထားရောက်လာတော့အကြောင်းကိုသွားပါတယ်ခုဆိုရင်ရထားစီးပြီးတော့ကျောင်းတော်ကိုရောက်လာပြီခင်းညမကျောင်းနာမောပါ So, what are we doing today? You guys class ကိုရောက်တဲ့အခါမှာတော့ဆရာကအရင်သဘောကောင်းပါတယ်ဘာလို့လဲဆိုတော့ productive အကောင်းအောင်လို့ဆိုပြီးတော့သူ့ရဲ့အိမ်ကနေပြီးတော့ကိတ်မုံဖုတ်လာတာကိုကြွေးပါတယ်အရင်ကောင်းပါတယ် no sugar ပါဆိုတော့အဲ့ဒါစားပြီးတော့မှအဆိုတငယ်ချင်းရဲ့အတူတူစားလုပ်ကြပါတယ်ဆိုတော့စားမလုပ်ခင်မုံစားရတာလေးကိုကြိတ်ထားဖြစ်ပါတယ်အခုကတော့ရေတောက်ပြီးတော့မုံစားပြီးရဲ့အခါမှာတော့စားလုပ်ပါတယ်အရင်နေ့ကလေးစာရေးလေးလုပ်ထားရဆိုတော့အဲ့ဒါစာအရင်ကြီးရေးချင်မရှိတော့ဘူးเนาะ conclusion လောက်ပဲရေးပြီးတော့ထပ်လိုက်အောင်ပါပဲdeadline လေးလိုသေးတယ်ဆိုတော့ဆရာကအခုက draft တွေကိုပြခိုင်းတာပေါ့နော်ဆိုတော့ yeah ဒါပါပဲစာလုပ်ရလေးပြီးပြီးဆွေးနွေးရလေးပြီးပြီးဆိုတော့တန်းစင်းတော့ပါတယ်ရှမ်းလာ Yeah, someone. now we finish the class and let's go home အခုဆိုအိပ်ပြင်းနေပါပြီဒါကတော့ကျွန်တော်နေပြန်ထွက်တဲ့အခါမှာ scan ဖက်ရတဲ့နေရာလေးပါရုံထွက်လိုက်တဲ့အခါမှာလေးရမ်းတိုက်တယ်အေးလိုက်တယ်အဲ့တော့ကျွန်တော်ကျောင်းမှာခန်းညမောပါဆိုတော့ metro ကနေဆိုတော့ဒီခါလမ်းလျှောက်ပြီးတော့ပြန်လမ်းလျှောက်ပြီးတော့အိမ်ပြန်နဲ့လမ်းလျှောက်ပြီးတော့ပါမယ်ချင်းလေးနားထောင်နေဘိုးဝင်အောင်လို့မြင်ပြန်ဒီ vlog ကတော့လောက်ပါပဲ issue ပေးကြတဲ့ဒီ comment ကျေးဇူးတင်ပါတယ်အဲ့တော့နောက် vlog တွေမှာကြည့်လို့ပါမယ် see you guys in next vlog bye